ပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့စက်တင်ဘာလ17ရက်နေ့အသံလွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။သတင်းတွေထဲမှာတော့ကချင်လူလဲ့ရေးတပ်မတော် KIA ဌာနချုပ်အနီးစစ်ကြောင်းထိုးလာတဲ့စစ်ကောင်စီစစ်ကြောင်းကိုတဖုံးရံမြို့အနီးမှာ KIA ကဂျားဖြတ်တိုက်ခိုက်ခဲ့ပါရီထိုင်းနိုင်ငံထဲမှာခိုးလုံနေတဲ့ Grenade စစ်ဘေးရှောင်တွေပြန်ကျင်ရင်စည်ရင်တွင်းပြီးပြန်ခွင့်ရှိတယ်လို့ထိုင်းအာဏာပိုင်တွေကဆိုပါရီသတင်းလွှာတွေထဲမှာတော့ KIA ဌာနချုပ်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ကို KIA ကဂျားဖြတ်တိုက်ခိုက်မှုမှာမြေပြင်အခြေအနေတွေကဘယ်လိုမျိုးရှိနေပါသလဲ Grenade ပြီးဒီမော့ဆိုအရှိဘက်ခြမ်းကစစ်ဘေးရှောင်တွေနောက်ထပ်တစ်ခါထပ်ပြီးတော့စစ်ရှောင်နေရတာဘာကြောင့်လဲဆိုတာနဲ့လာမဲ့ပွင့်လင်းရာတီမှာမြန်မာပြည်တောင်ပိုင်းမှာစစ်ရေးအခြေအနေတွေဘလို့ဖြစ်လာမလဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျမနဲ့အတူဆမ်နော်ကနေတင်ဆက်သွားမှာပါအခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမိန်ကနေတင်ဆက်သွားမှာပါစီရတီမနီရဲ့နမ်ဆန်ယံဘက်ကိုဥတီပြီးတော့စစ်ကြောင်းထိုးနေတဲ့စစ်ကောင်စီရင်တန်းဟာတို့ဖုံးယောင်မျိုးအပြင်ခလာယံကျဲရွာမှာပိတ်ဆုတက်ခတ်ခံရပြီးတော့အချိနာခဲ့တယ်လို့ဒေသခံတွေကပြောပါတယ်အခုလာစံပိုင်ကတဲ့ကနေတို့ဖုံးယောင်ခလာယတရားလစ်စနစ်တိုင်းရင်ထဲမှာရောက်ရှိနေတဲ့အဲ့ဒီစစ်ကောင်စီရင်တန်း25စီးဟာစက်တင်ဘာလ9ရက်နေ့တို့ဖုံးယောင်အထက်ဘက်ကိုပြန်လည်ထွက်ခွာလာတဲ့အချိန်မှာပဲကချင်လူလက်ရဲ့တပ်မတော် KIA ကလမ်းကြောင်းပိတ်ဆုပြီးတော့တိုက်ခိုက်နေတာဖြစ်ပါတယ်စစ်ကောင်စီရဲ့ရစ်ခါတင်ကာတုံစီတစားစီမြေလောင်ပျက်စီးသွားတယ်လို့တော်ဖုံးမြောင်ဒေသခံအမျိုးသားတယောက်က KNG ကိုပြောပါတယ်။တည်င်းပိတ်ပုချက်အသေးစိတ်ကိုတည်င်းလွှာတွေတင်ဆက်တဲ့အခါကြားရမှာပါ။ပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့ကစစ်ကောင်စီရဲ့လေရင်ဘုံကျဲတိုက်ခိုက်မှုကြောင့်ထိုင်းနိုင်ငံဘက်ခြမ်းကိုယာယီဝင်ရောက်ခိုးလုံနေတဲ့ဒေါ်နိုကုစစ်ဘေးရှောင်တွေထဲကနေရက်ပြောင်းချင်တဲ့သူတွေကိုထိုင်းအာဏာပိုင်တွေကတရားဝင်စည်ရင်သွင်းပြီးနေရက်ပြောင်းခွင့်ပြုတယ်လို့ဒေါ်နိုကုစစ်ဘေးရှောင်စခန်းရဲ့အုပ်ချုပ်ရေးမှူးခုပရေတွေကပြောပါလေလက်တလုံးမှာနေရဖြစ်တဲ့ဒေါ်နုကုစစ်ဆောင်စခန်းမှာတော့နေမြေအခြေအနေတည်ငြိမ်နေပေမဲ့စစ်ပေးဆောင်များစုကတော့နောက်ထပ်လေရင်နဲ့ဘုံကျဲခံရမှာကိုစိုးရိမ်တာကြောင့်နေရကိုမပြောင်းချင်ကြသေးဘူးလို့ဆိုပါတယ်နေရပြောင်းရင်စာနယ်ရိခါရရှိနိုင်မှုနဲ့နေရထိုင်ခင်းတွေအတွက်အခက်အခဲတွေရှိနေပါတယ်ဖခမြွတ်နယ်ဟောင်ပါကျေးရွာမှာဒီမနက်၄နာရီခွဲလောက်ကတည်းကနေကချင်လူလာရဲ့တပ်မတော် KIA နဲ့စစ်ကောင်စီတပ်တွေတပ်ပွဲဖြစ်ပွားနေတယ်လို့သိရပါတယ်အောင်ပါကျေးရွာကခေတ္တတွေရှိတဲ့ဘက်ကိုစစ်ကောင်စီကအင်အားအလုံးကြီးနဲ့ဝင်ရောက်တိုက်ခတ်ခဲ့တာလို့ဆိုပါတယ်။အောင်ပါကျေးရွာကမြောက်ကျောင်းလို့ခေါ်တဲ့ဘုံကြီးကျောင်းအနီးမှာတိုက်ပွဲဖြစ်ပွားနေပြီးတော့တာမခန့်ကျေးရွာမှာရှိတဲ့စစ်ကောင်စီတပ်ကလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တယ်လို့နောက်ထပ်ဖက်ကနေတပ်ခန့်တယောက်ကလည်းပြောပါတယ်။အောင်ပါဒေသခံတွေကိုဘေးလွတ်ရာရှိဖို့ပြောဆိုခဲ့ပေမဲ့တိုက်ပွဲဖြစ်ပွားနေတဲ့အတွက်ပြောင်းရွှေ့မရသေးဘဲဘုံခုနေရတယ်လို့သိရပါတယ်။တိုက်ပွဲဖြစ်ပွားတဲ့နေရာဟာကေတိုင်ရင်26နေမြေဖြစ်ပြီးတော့ကေကပဲလှူရှားတဲ့နေမြေဖြစ်တာကြောင့်စစ်ကောင်စီဘက်ကဝင်ရောက်တိုက်ခိုက်တာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့တချို့သောလုံဆောင်ချက်တွေမှာတရားဥပဒေစိုးမိုးမှုကိုထိခိုက်စေတဲ့အနေအထားတွေရှိနေတာကိုတွေ့ရတယ်လို့ NUG တရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးကပြောလိုက်ပါတယ်။ပြီးခဲ့တဲ့စက်တဘာလ9ရက်နေ့မနက်ပိုင်းကကျင်းပရီအမျိုးသားညီညွတ်ရေးအစိုးရတရားရေးဝန်ကြီးဌာနနဲ့မြို့နယ်တရားရုံးတရားသူကြီးတွေတွေ့ဆုံဆွေးနွေးမှုအစည်းအဝေးမှာအခုလိုမျိုးပြောဆိုခဲ့တာဖြစ်ပါတယ်။တော်လှန်ရေးကာလအတွင်းတရားဥပဒေစိုးမိုးမှုကအထိုက်အလျောက်အားနည်းချက်တွေရှိနေနိုင်ပြီးအဲ့ဒီအချက်အရာဖြစ်ပေါ်လာတဲ့ပုတ်တိုက်မှုတွေထိခိုက်မှုတွေမဖြစ်ပွားဖို့တားဆီးရမှာဖြစ်တယ်လို့သူကပြောပါတယ်။အဲ့ဒါကိုမတားဆီးနိုင်ဘူးဆိုရင်တော့လူထုယုံကြည်မှုဟာຫນွေဥတော်လှန်ရေးအပေါ်မှာထိခိုက်လာနိုင်တယ်လို့လူထုရဲ့တော်လှန်လူစိတ်တွေညှော့နေလာရင်စစ်ကောင်စီတရဲ့ဝမ်းသာစရာတွေဖြစ်သွားနိုင်တယ်လို့ပြောပါတယ်။တရားဥပဒေစိုးမိုးရေးကိုလှုပ်ဆောင်ရမှာတရားရေးဝန်ကြီးဌာနတစ်ဖွဲ့ရင်းနဲ့လှုပ်ဆောင်လို့မရပဲတခြားသောအဖွဲ့အစည်းတွေနဲ့အတူတကွပူးပေါင်းဆောင်ရွက်မှာပဲတော်လှန်ရေးရဲ့စံချိန်စံညွှန်းတွေနဲ့အညီအောင်ပွဲရရှိမှာဖြစ်တယ်လို့ဆိုပါတယ်လက်ရှိမှာတော့ဂျားကာလာတရားစီရင်ရေးဖော်ဆောင်မှုကော်မတီကိုဖွဲ့စည်းထားပြီးတရားဥပဒေစိုးမိုးရေးအတွက်လက်တွေ့လုပ်ငန်းတွေကိုအကောင့်ထယ်ဖို့ဆောင်ရွက်တာမျိုးနယ်တွေကအခြေခံလှုပ်ဆောင်ရမယ်၃ချောင်းထောက်စနစ်အရမြေပြင်တရားရုံးမြို့နယ်ဥပဒေရုံးအကျဉ်းဥစည်းဌာနတွေကြစ်ကြစ်လစ်လစ်စုစုစည်းစည်းပူးပေါင်းဆောင်ရွက်ကြဖို့ကိုလည်းပြည်ထောင်စုဝန်ကြီးကတိုက်တွန်းထားပါတယ်
ပင်္ဂလားမြန်မာစစ်ကောင်စီနေကြဆောင်တပ်နိုင်ငံတပ်မှုအဆင့်တွေရဲ့အစည်းအဝေးတစ်ခုကိုမနေ့ကမနေ့ပိုင်းမှာကျင်းပခဲ့တယ်လို့သိရပါတယ်။အဲဒီဆွေးနွေးပွဲကိုဘင်္ဂလားဒေ့ရှ်နိုင်ငံပင်ဒရာပင်ခိုင်နတ်ကျော်စရီမြို့နယ်ခေါင်းတုံးနဲ့မြန်မာဘက်ကမောင်တော်မြို့နယ်မြောက်ပိုင်းတောင်ပြိုမြို့အကြားမှာဆက်သွယ်ထားတဲ့ပင်္ဂလားမြန်မာစစ်ကြီးရဲ့တရားအနည်းမှာကျင်းပပြုလုပ်ခဲ့တယ်လို့ပင်္ဂလားကော့ပဇာနျူးစ်တည်င်းမှာဖော်ပြထားပါတယ်။ဆွေးနွေးချက်တွေမှာတော့နေဆက်မှာဖြစ်ပွားတဲ့မြေတီကိစ္စကိုမဆိုနိုင်ငံနှစ်ဖက်ဆက်သွယ်ဖြစ်ရှင်းဖို့နေဆက်ဖြစ်ကျော်လူမောင်ကူကူမှုတွေမွေးရင်ဆေးဝါးသားစင်းနေတဲ့ကိစ္စအပါအဝင်တခြားနေဆက်ရဲရဲကိစ္စတွေကိုဆွေးနွေးခဲ့တယ်လို့သိရပါတယ်။ဆွေးနွေးပွဲကိုဘင်္ဂလားနေကြဆောင်တပ်ကော့ပဇာဖလောင်ချစ်အခြေဆိုင်အမတ်38တရင်မဘူမူဂျီမိုဟာမက်ဆိုင်ဖိုအစ္စလာမ်ကောင်းဆောင်တဲ့အဖွဲ့ဝင်20ဦးနဲ့မြန်မာဘက်ကအမတ်နစ်နေချာဆောင်တက်ကတရင်မဦးဆောင်တဲ့ကုစလေ10ဦးတက်ရောက်ခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လနဲ့ဩဂတ်လတွေကလည်းနိုင်ငံနေဆက်နှမြင့်တစ်ချောင်းမှာနှစ်ဖက်နေချာဆောင်တက်ကပူပေါင်းပြီးတော့၅ချိန်အထိရေချောင်းကင်းလက်မှုတွေလည်းပြုလုပ်ခဲ့ပါတယ်။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကချင်လူလတ်ရေးတပ်မတော် KIA ဌာနချုပ်အနီးကစစ်ရေးတင်းမာနေတဲ့နမ်ဆိုင်ရင်ဘက်ကိုဦးတည်စစ်ကြောင်းထိုးနေတဲ့စစ်ကောင်စီရင်နန်းတွေဟာ KIA ရဲ့ပိတ်ဆို့တိုက်ခိုက်ခံရပြီးအထိနာနေတယ်လို့တဖုံးရံဒေသခံတွေကပြောပါရယ်အသေးစိတ်မြေပြင်အခြေအနေတွေကိုတော့ကချင်သတင်းဌာနကဇမီရသတင်းပေးပို့ထားပါရယ်စတင်မာလာလာဆန်ပိုင်းကနေတော့ဖုံးမြန်ခလာရတစ်လေးနဲ့တရင်ထဲကိုရောက်ရှိနေတဲ့စစ်ကောင်စီရင်နန်း25ဇင်းဟာစတင်မာလာ9ရက်နေ့တော့ဖုံးမြန်ဘက်ကိုပြန်လည်ထွက်ခွာလာတဲ့အချိန်မှာနမိုင်လောက်ရှိတဲ့ခလာရံရွာမှာကချင်လူလည်းတပ်မတော် KIA ဘက်ကလမ်းကြောင်းပိတ်ဆို့ပြီးတိုက်ခိုက်နေတာဖြစ်တယ်လို့တော်ဖုံးမြန်ဒေသခံမျိုးသားတယောက်က KNG ကိုပြောပါတယ်အခုဖြစ်နေတဲ့အခြေအနေကစစ်ကောင်စီရင်တန်းအဖွဲ့တွေခလာကနေကြော်လို့မရဘူးဖြစ်နေတယ်။ခေရဲတပ်တွေကလမ်းပိတ်ထားလို့တိုက်ခိုက်နေတာဖြစ်တဲ့အတွက်ဒီကနေ့မနေ့အထိပြစ်ခတ်နေကြသေးတယ်။မနေ့ညရတဲ့တည်င်းအထိတက်လာတဲ့စစ်ရင်တန်းတွေထဲကနေ၃စီးကမီးလောင်ပျက်စီးသွားပြီလို့တည်င်းရတယ်။ကျန်တဲ့ကားတွေလည်းတော်တော်လေးထိထားတယ်လို့ရှစ်တန်းကသူတွေကပြောပါတယ်ခလာရံရွာမှာကေတပ်တွေရဲ့ပိတ်ဆို့ပြီးတိုက်ခိုက်ခံရတဲ့အထဲမှာထိခိုက်သေးဆုံးသွားတဲ့တပ်သားတွေကိုတော့ဒေါ်ဖုံးမြခလာရံတစ်လေးနဲ့တပ်ရင်းထဲကိုလာရောက်ပို့ဆောင်တာတွေရှိနေတယ်လို့ဒေသခံတွေကပြောဆိုနေပေမဲ့လို့ထိခိုက်သေးဆုံးမှာအသေးစိတ်ကိုတော့သိရှိဖို့ခက်ခဲနေစေဖြစ်ပါတယ်။ဒါအပြင်ခလာရံမှာတိုက်ခိုက်ခံရတာကြောင့်စစ်ကားစီစီလောက်ကဒေါ်ဖုံးမြဘက်ကိုမနေ့ကပြန်ခောက်ဝင်လာတာတွေရှိတယ်လို့ဒေါ်ဖုံးမြကနေလည်းဒီမနက်မှပြန်ထတ်သွားတဲ့စစ်ကားတွေလည်းရှိနေတယ်လို့ဒေါ်ဖုံးမြဒေသခံတွေကဆက်ပြောပါတယ်။ဖုံးမြဟန်ကိုင်ပုံတက်သေးကိုမနေ့ညစစ်ကားစီစီပြန်ဝင်လာတယ်မနေ့9နာရီလောက်မှ5စီပြန်ထွက်သွားတယ်မနေ့10နာရီလောက်မှ6စီပြန်ဝင်လာတယ်အလုံး12စီလောက်ထိသွားတာထင်တာပဲဒီဘက်ကိုပြန်ပြေးဝင်ပြီးကားပြန်လေးယူတဲ့သဘောပါတဖက်မှာစစ်ကောင်စီတပ်ဖွဲ့တွေပိတ်ဆို့ခံထားရတဲ့အတွက်စစ်ရင်တန်းပြန်ပြီးထွက်ခွာနိုင်ဖို့အနည်းပတ်ဝန်းကျင်မှာရှိနေတဲ့စစ်တပ်ကုန်းနေရာကနေလက်နက်ကြီးတွေနဲ့ကေအေတပ်ဖွဲ့တွေရှိတဲ့နေရာဘက်ကိုအဆက်မပြတ်ပစ်ခတ်နေတယ်လို့လည်းဒေသခံတွေကဆိုပါတယ်။တော်ဖုံးမြတပ်စခန်းကနေထွက်ခွာလာတဲ့စစ်ကြောင်းအထက်မှာစစ်အင်အားရိခာပြည်တင်ဆောင်လာတဲ့စစ်ကား25စီးရှိပြီးကေအိုထင်းကျုံနေမင်းနဆိုင်အနီးတဝိုက်မှာရှိတဲ့စစ်တပ်နေရာတွေမှာစစ်အင်အားလက်နက်ရိခာတွေတွားရောက်ပို့ဆောင်ပေးဖို့တက်လာကြတဲ့စစ်ရင်တန်းတွေဖြစ်တယ်လို့လည်းသိရပါတယ်ရှင်။ကရနီဘီဒီမော့ဆိုနဲ့ဖရူဆိုမြို့နယ်တဲကပြည်ထောင်စုလမ်းမကြီးတလျှောက်မှာတော့စစ်ကောင်စီတပ်တွေစစ်ကြောင်းထိုးလာတာကြောင့်ဖရူဆိုမြို့အရှိတ်ချမ်းကစစ်ဘေးရှောင်စခန်းတစ်ခုအပါအဝင်ရွာသုံးရွာလောက်ကပြည်သူတွေကလုံခြုံရေးစိုးရိမ်ရတာကြောင့်ကြိုတင်တန်းရှောင်နေကြရတယ်လို့ဆိုပါတယ်ဒီကြောင့်အပြည့်စုံကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လေးမြာစူးစီးတင်ဆက်ထားပါတယ်အဲ့ဒီစစ်ကြောင်းထိုးလာရလမ်းကြောင်းဟာကျေးရွာတွေနဲ့နှီးလာတာဖြစ်တဲ့အတွက်ကလေးတွေနဲ့တက်ကြီးရွယ်ဦးတွေကိုစိုးရိမ်ပူပန်ပြီးကြိုတင်ရှောင်ခိုင်းရတာဖြစ်တယ်လို့ကျေးရွာတောင်ဝင်ရှိသူတယောက်ကပြောပါတယ်ခင်ဗျားတို့တက်ကြီးကနအစီတော့ကြောက်စစ်ချောင်းတော့ဖခင်နဲ့ပဲခုပြေးတာစစ်ကောက်စစ်တက်စစ်ချောင်းထိုးလာတာကျွန်တော်လည်းနီးလာတာပေါ့တော်များကစစ်တက်တွေကမနဲ့တွေပွေလာတာများတော့ပစ္စည်းဖို့ချိန်ကမရတော့ညကလေးကကြိုတင်သွားကြတော့ပေါ့တက်ကြီးရွယ်ဦးနဲ့ကလေးတွေရှိတော့သွားလာခဲ့တယ်ဒါပေမဲ့ယောက်ျားလေးတွေကတော့တင်သွားကြပါဘူးကြည့်ရအောင်ဆောက်ရတော့ဘောနော်ကလေးတွေတက်ကြီးပိုင်းတွေကြတော့ညပိုင်းဆိုရှောက်ခိုင်းထားတယ်နိခေပိုင်းကတော့ကျဆာဝက်ဆာပြလကျွေးလို့ရသေးတော့ဘောဆစ်ဆောင်နေရေးကနေပြီးထက်ဆစ်ရွှေ့ပြောင်းနေရတာဖြစ်လို့ပ
ဖြစ်စည်းတွေကိုနှခါဆုံးရှုံးရတဲ့အပြင်ကုန်ကျစရိတ်တွေလည်းမတက်နိုင်ဘူးလို့အသက်49နှစ်အရွယ်ဆက်ဆောင်အမျိုးသမီးတဦးကပြောပါတယ်။ဖက်ကလလူထတ်ဖူဝရာဖက်ကရေချေဖူဟီရာဖက်စပလနာဟဲချဲရေချဲကလန်ငါချနာတခောက်ပြေးပြီးလေခုနောက်တခောက်ထပ်ပြေးရတော့စိတ်အငြိတော့ဗော။နောက်တခောက်ထပ်ပြေးရမယ်ဆိုပစ္စည်းကအရေးတခောက်ကတည်းကတခါဆုပ်ရှုပ်ပြီးပြီးပစ္စည်းအရေးတော့မကြည့်ပါတော့ဒါပေမဲ့ထပ်ပြေးဖို့ကကောက်ချောင်းငွေတွေအများကြီးရှိတယ်။တနေရာသွားမယ်ဆိုစံတွေဝယ်သွားရမလားရိတ်ခါချောက်တွေဝယ်သွားရမလားစဉ်းမပြေဘူး။ထပ်မပြေးချင်တော့ဘူး။မသွားဘူးဆိုလဲကြောက်တယ်။တက်ကြီးရွယ်အိုနဲ့ကလေးတွေကိုလည်းစိတ်ပူရတယ်။မိုးရသည်ဖြစ်တာကြောင့်လမ်းခီးမှာခက်ခဲပြီးအမိုးအကာတွေလည်းမလုံလောက်ကြပါဘူး။တောတောင်ထဲမှာညအိမ်ညနေထွက်ပြေးနေရတာဖြစ်လို့ခြင်ဖြုတ်တွေကြိုက်တာတွေလည်းရှိနေပြီးကျမရဲ့ပိုင်းမှာလည်းပုံမခက်ခဲလာနိုင်တယ်လို့ဆိုပါရယ်။လက်ရှိမှာတော့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့ဟာနေ့စဉ်နှီးပါတိုက်ပွဲတွေဖြစ်ပွားပြီးနှစ်ဖက်အထိခိုက်အကြဆုံးတွေလည်းရှိနေပါရယ်။မကြာခင်မှာရောက်ရှိတော့မဲ့ပွင့်လင်းရသည်မှာနိုင်ငံတောင်ပိုင်းဒေသအတွင်းဆက်အာဏာရှင်စနစ်အမြင့်ပြည့်ချေမှုန်းရေးအတွက်စစ်စင်ရေးတွေပုံမပြင်းထန်လာနိုင်တယ်လို့ဒေသအတွင်းလက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေကတန်လွင်ထိုင်းမှုပြောပါရယ်ဗေဒီတာတွေမှာဘယ်လိုမျိုးပြင်းထန်လာနိုင်တယ်လဲဆိုတာကိုတော့ခရစ်စတီနာကမေးမြန်းစူးစီးတင်ဆက်ထားပါရယ်နိုင်ငံမြေပုံရဲ့တောင်ပိုင်းဖြစ်တဲ့မွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့ဟာဆက်အာဏာသိမ်းမှုအလွန်နှစ်နှစ်ခွဲကျော်ကာလအတွင်းစစ်ကောင်စီတပ်နဲ့ဒေသတွင်းလက်နက်ကင်တော်လှန်ရေးတပ်ဖွဲ့တို့တိုက်ပွဲတွေမကြာခဏဖြစ်ပွားလေးရှိတဲ့နေမြေတစ်ခုဖြစ်ပါတယ်။မွန်ပြည်နယ်တထုံခရိုင်မှာတော့ဩဂတ်နှောင်းပိုင်းနဲ့အခုလဆန်းပိုင်းတွေအတွင်းမြို့မရေစကန်ရေကင်းနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေတက်ဆွဲထားတဲ့အထွေထွေအုပ်ချုပ်ရေးရုံးတွေကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေက drone နဲ့တိုက်ခိုက်မှုတွေပြုလုပ်နေသလိုနှစ်ဖက်ထိတွေတိုက်ပွဲတွေလည်းကြိုးကြားကြိုးကြားဖြစ်ပွားနေတာပါ။မွန်ပြည်တော်လှန်ရေးတပ် MSRF ပြောရေးဆိုခွင့်ရှိသူနိုင်နဂါကလည်းရင်းနဲ့တန်ဖြူစီရဲ့မြို့နယ်ချာမှာကြားဖြူစစ်ကြောင်းနဲ့တောင်ညိုစစ်ကြောင်းတို့ရောက်ရှိနေပြီးရေးတောင်မတ်ချမ်းမှာတော့ဒေါနာစစ်ကြောင်းတို့အတူလှောက်ရှားနေတဲ့အတွက်စစ်ရေးတွေမကြာခဏပိုများလာနိုင်တယ်လို့ပြောပါရယ်။လာမယ့်ပွလင်းရာသီလာမယ့်6တို့ရာသီမှာပေါ့နော်ကျွန်တော်တို့မွန်ပြည်နယ်တောင်ပိုင်းမှာစစ်စင်ရေးတွေအစင်းမြစ်တိုးတက်မှုတွေရှိလာမယ်တိုက်ပွဲတွေစစ်စင်ရေးတွေပိုပြီးတော့လှောက်ရှားလာနိုင်မယ်စီလမ်းကြောင်းတွေလက်နေကရိယာတွေတည်ဆောင်ရတာလည်းအဆင်ပြေတဲ့အတွက်ကြောင့်ကျွန်တော်တို့ပို့ပြီးပို့ဖော်ဆောင်နိုင်မှာဖြစ်ပါတယ်စစ်ကောင်စီတွေအခုချိန်မှာအင်အားချိနေတဲ့အပေါ်မှာကျွန်တော်တို့နလန်မထနိုင်အောင်ကျွန်တော်တို့စစ်စင်ရေးတွေပုံမှုလှုပ်ရှားဖို့လိုပါတယ်နောက်ပြီးတော့တော်လိုင်းရေးအင်အားစုတွေအကြားမှာပူးပေါင်းဆောင်ရွက်ပြီးတော့စစ်စင်ရေးတွေပို့ပြီးတော့ဖော်ဆောင်နိုင်မှာဖြစ်တဲ့အတွက်ကြောင့်မွန်ပြည်နယ်တောင်ပိုင်းမှာစစ်စင်ရေးတွေတိုက်ပွဲတွေဒီပွေလင်းရာသီမှာပို့ပြီးဖြစ်လာနိုင်မယ်လို့ပြောချင်ပါတယ်ခင်ဗျာပြင်းပြင်းနဲ့မှလည်းလက်တလောအတွင်းထိုင်းမြန်မာနယ်စပ်မြရီမြို့အပအဝင်မြို့ပြဒေသတချို့ရဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာနရုံးတွေဒရုန်းနဲ့တိုက်ခိုက်ခံရတဲ့ဖြစ်စဉ်ခက်ဆစ်ဆိတ်ဖြစ်ပွားနေပြီးစစ်ကောင်စီဘက်ကတည်ရင်မှုတွေအပအဝင်ဝန်ထမ်းချို့တေဆုံးတာတွေလည်းရှိနေတာပါနိုင်ငံတော်မှရဲ့အဆွန်ဆုံးဒေသဖြစ်တဲ့တနင်္သာရီတိုင်းဒဝဲပလောတနင်္သာရီနဲ့မြိတ်မြို့နယ်တို့မှာလည်းစစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးလက်နက်ကင်တပ်ဖွဲ့တို့ကြားဂျားဖြတ်တိုက်ခိုက်မှုနဲ့တိုက်ပွဲတွေမကြာခဏဖြစ်ပွားနေပါသည်။တနင်္သာရီတိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ခံကတော့တိုင်းနယ်ပြည်နယ်အသီးသီးမှာစစ်ရေးတင်းမာလာဖို့ရှိနေပြီးအဲ့ဒီအတွက်ပြင်ဆင်မှုတွေလည်းရှိနေတယ်လို့ဆိုပါသည်။ဒီကိုလင်းရက်ဒီကတော့ကျွန်တော်တို့တနင်္သာရီတစ်ခုတည်းတော့မဟုတ်ဘူးပေါ့နော်။ဒီတိုင်းနယ်ပြည်နယ်အသီးသီးမှာလည်းစစ်ရေးတင်းမာလာဖို့ရှိတယ်။အဓိကတော့ဒီလိုဆိုလမ်းမကြီးပေါ်မှာတိုက်ပွဲတွေပြင်းထန်လာမှလေခါတော့ရှိတယ်ကြ။ဒီတစ်ခုတော့တပ်တော်များတော့ပြစီရောလှုပ်ဆောင်မှုရတဲ့အပိုင်းရှိပါစစ်ကောင်စီဘက်ကတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတချို့အပါအဝင်လက်နက်ကိုင်တော်လိုင်းရေးတပ်ဖွဲ့တွေနဲ့စစ်ရေးအရာအသာစီးရနိုင်တဲ့လက်နက်ကြီးပစ်ကူတွေလေကြောင်းပစ်ကူတွေနဲ့နိုင်ငံတော်ဝန်စစ်မျက်နှာဖွင့်ပြီးရင်ဆိုင်ထားနိုင်စေဖြစ်ပါတယ်သူတေသနာအဖွဲ့တစ်ခုဖြစ်တဲ့ ISB မြန်မာရဲ့ထုတ်ပြန်ချက်အရာအာဏာသိမ်းနှစ်နှစ်ခွဲကျော်ကာလအတွင်းနိုင်ငံတော်ဝန်မှာတိုက်ပွဲပေါင်း1000ကျော်အထိဖြစ်ပွားထားတယ်လို့ပြီးခဲ့တဲ့ဩဂတ်လ18ရက်နေ့မှာထုတ်ပြန်ထားပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။